အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စာရေးဆရာကိုပိုင်ရဲ့ပြောင်ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီလမ်းတစ်လျှောက်သူအမြဲဖြတ်တန်းသွားနေကြဖြစ်ပါတယ်။တလမ်းချင်းရှောက်ခဲ့ခြင်းရှိသလိုရန်ကာဆိုသလိုပြေးလွှမ်းသွားတတ်တယ်။သူ့အတွက်ဒီလမ်းသွားလာနေခြင်းကဘယ်တော့မှအန္တရာယ်မရှိမှန်းသူသိထားလို့ဖြစ်ပါတယ်။ဒါကသူ့ရဲ့အသိမြင်သာဖြစ်ပါတယ်။သူ့ယုံကြည်ချက်တောင်လည်းဖြစ်ပါတယ်။ဒီလိုသွားလာနေခြင်းကအိုးရခင်ကလေးကပင်ဖြစ်ပါတယ်။ဒါကြောင့်လဲသူအသိအမြင်ကမမလောက်ဘူးလို့တွက်ထားခြင်းဖြစ်ပါတယ်။ဒါပေမဲ့အရာရာဟာပြောင်းလဲနေခြင်းရှိတတ်တာကိုသူမိနေခြင်းပဲ။မမမမတ်ရှိတဲ့တစ်ပင်တစ်ပင်ကစိုးဝါတဲ့ဥဒုရာသီတစ်ခုမှပြင်းထန်တဲ့လေတိုက်ခိုက်မှုကြောင့်မြေပြင်မှာလဲပြိုခဲ့ရတယ်။အရာရာကမတည်မြဲတာ哦။ယခုသူကလဲသူ့အတွက်အန္တရာယ်မဖြစ်နိုင်ဘူးလို့တွက်ခဲ့ပေမဲ့တနေ့အေးဆေးစွာရှောင်းလန်းဖြတ်ခဲ့တော့ညှော်လင့်မထားတဲ့အန္တရာယ်တစ်ခုနဲ့ကြုံရတယ်။ပြင်းထန်တဲ့ပောက်ကွဲတံကြောင့်သူထိတ်လန့်သွားတယ်။ဘာဖြစ်တာလဲရဲ့လို့သူစဉ်းစားချိန်မမရလိုက်ဘူး။သူဝမ်းပိုင်းမှနေပြီးအရာဝတ္ထုတစ်ခုကဖြတ်ဖောက်ဝင်လာတယ်။အဲ့ဒီအသည့်မှာပင်သွေးတွေဒလန်ဟောထွက်လာတယ်။ရင်ထဲမှာနာကျင်စွာခံစားလိုက်ရတယ်။လှမ်းလှမ်းစာခြေလှမ်းရပ်တန့်သွားတယ်။မူးမိုက်သွားတာကလေးစားလို့မတက်ဖြစ်ပါတယ်။ဒါပေမဲ့သူအတိုက်အုံနဲ့လည်းတိတ်မဝေးလာလို့အားတင်းကနာကျင်မှုဝေဒနာဂရုမစိုက်အားပဲအရှောင်ပြန်ခဲ့တယ်။သူနားကိုလဲလျောင်းရာအတိုက်အုံကိုရောက်တော့သူ့စိတ်ကိုရှော့ချလိုက်တယ်။သူအေးသွားသည်ဖြစ်လို့ဒဏ်ရာမှနာကျင်မှုကပိုပြီးတော့တည်တာလာတယ်။ဒါကြောင့်အตาရာလဲလျောင်းကစိတ်ကိုရှော့ချလိုက်တယ်။စိတ်ကိုရှော့ချလိုက်တယ်ဆိုရမှသူဟာအားလုံးကိုမိော့သွားတော့တယ်။သူသတိပြန်ဝင်လာတဲ့အခါမှာသူ့စိတ်တွေကလန်းဆန်းပေါ်ပါသွားတယ်။သူ့ကိုသူပင်အံ့ဩမိတယ်။ဘာကြောင့်ဘလို့ဖြစ်ရပါလဲ။ဒါတော့အရေးကြီးတာကသူ့မှာအနာမရှိဝေဒနာမရှိပကတိပေါ်ပါလန်းဆန်းသွားတယ်။ဒီတော့သူကရခိုင်ရခင်မူလာတိုင်းတနေ့တာသူ့လုပ်ငန်းကိုသူဆက်လုပ်နေတယ်။သူ့တိုက်မြုံမှာမနက်ဝေးလေးဝေးလင်းတိုင်းထွက်သွားတယ်။ညနေနေဝင်တရောချိန်မှာပြန်လာတယ်။သူ့ခန္ဓာကိုယ်ကအရင်ကလိုမဟုတ်ဘူး။ပေါ်ပါလန်းဆန်းနေတယ်။ကျွန်တော်နဲ့လေးမြလိုင်ကလဟမငယ်ရွာကိုရောက်ခဲ့တော့ထူးခြားတဲ့ပြောင်ကြီးတစ်ကောင်အကြောင်းကိုသိခဲ့ရတယ်။အဲ့ဒီပြောင်ကြီးဟာညနေနေဝင်တရောချိန်မှာဝတ်ဆွေချောင်းနှပြီးတောင်ကျောပေါ်မှာဖြတ်တန်းသွားနေကြလို့သိရတယ်။ဥโจကကလှပလုံးနဲ့ပြောင်ကြီးလို့သိရတယ်။ပုံမှန်ချိန်တိုင်းမှာဖြတ်တန်းသွားနေကြလို့သိရတယ်။ဒါကြောင့်ပြောင်ကျိုလှလှလူကျင်တဲရဲလို့အမှဆင်ခဲ့ဘူးတဲ့ဝင်းတော်ကလေးမျိုးဝင်းရဲ့ဆန္ဒကိုဖြည့်ဆည်းပေးခြင်းလို့ကျွန်တော်နဲ့လင်းမြလိုင်ကလာမငယ်ကြီးဝါကိုရှောင်းလာရခြင်းဖြစ်ပါတယ်။ကဲဖတ်တယ်ရဲ့ကျွန်တော်တို့တည်င်းကြားထားတဲ့အတိုင်းဒီနားတဝိုင်းမဲ့ပြောင်ကြီးတကောင်နေ့စဉ်ပုံမှန်ဖြတ်တန်းသွားနေတယ်ဆိုပြကျွန်တော်ကလာမငယ်ရွာတကြီးဥထုံးရွှေကိုခီးရောက်မဆိုင်မိလိုက်တယ်ဟုတ်တယ်ဆရာလေးရေတမန်နေ့ရတော့မိုးဆိုးထုံးကြိုင်သွားဖြစ်သေးတယ်ဟင်းဟုတ်လားဒါဖြစ်ကျွန်တော်တို့အလားနောက်ကျသွားပြီပေါ့ပြစ်ခွင်တော့မရှာလိုက်ပါဘူးဗျာခဏလေးသွားလျက်၃ရက်ရှိပဲတခြားမိုးဆိုးတွေလည်းလန်လန်ပြစ်ကြတယ်ဗျဘလို့ကြောင့်လဲမသိဘူးပြစ်ခွင်ရပြန်တော့လည်းတနက်ကကြီးမထွက်ရတာနဲ့ပြည့်ရပြန်တော့လေလွဲရသားနဲ့အဲ့ဒီပြောင်ချီကိုသွားပြစ်တဲ့လူတိုင်းလက်လျှော့သွားကြတာချီးပဲဗျာဒီပြောင်ချီကိုတော့သူတို့ကမယိုးသားဘူးလို့ထင်နေတယ်ဘာဘလို့ကကနနရှင်းစမ်းမအောင်တကြီးရဲ့ပြောင်ချီကဆင်လောက်နိနိရှိရဲ့တဲ့ဥโจဟာကကကြီးလှမလှပဲဗျာသူ့ကိုမိုးဆိုးတွေလာပြီးချောင်းပြစ်နေတော့တည့်ရနဲ့အတော်လာမပြတ်ဘူးလို့ပြောကြတယ်ဗျာဒါထူးဆန်းမနေဘူးလားတကြီးဦးထွန်းရွှေစကားကြောင့်ကျွန်တော်ဟာလေးမြလိုင်ကိုအထိပ္ပယ်ပပငှဲ့ကြည့်လိုက်ရင်မိဆက်ပြလိုက်တယ်။ဘလို့သဘောရအောင်ကိုလဲ။ကဲတကြီးပြောပါအောင်။ဘယ်နှမသူ့ကိုသွားဆောင်ရင်တွေ့နိုင်မှာတော့။ကျွန်တော်တို့နှစ်ယောက်သွားပြစ်မယ်ဗျာ။တရက်သုံးပင်စခန်းတိလား။တိတယ်။အဲ့ဒီတရက်သုံးပင်စခန်းအလွန်လေးကအင်းပြက်ကနေသာဆောက်။ညနေပိုင်းဆိုလာအောင်လာတယ်။တချို့ရွာသားတွေတော့အဲ့ဒီပြောင်ကြီးကိုသွားဆောင်ကြသေးတယ်။အမွေးမြင်ကလည်းစူနေတာပဲတဲ့လှလိုက်တဲ့ပြောင်ကြီးတဲ့ကောင်းပြီတချင်းကျွန်တော်တို့မနှက်ပြန်ကသွားပြစ်ချင်မယ်ဗျာအဲ့နောက်ကျွန်တော်တို့ကပြောင်ကြီးအကြောင်းကိစ္စဖြန့်လိုက်ကြပြီခီးလဲပန်းလာလို့နားလိုက်ကြတယ်အဲ့ဒါလို့နားနေခိုင်းပါပဲတကြီးထံကိုဝါကုတ်သမား၃ယောက်ရောက်လာကြပြီအဲ့ဒီပြောင်ကြီးအကြောင်းကိုပြောပြတာကထူးဆန်းအံ့ဖွယ်ကိစ္စပင်ဖြစ်ပါတော့တယ်တကြီးရဲ့ကျွန်တော်တို့၃ယောက်တိုးရဲကပြန်အင်းပြည့်ကြီးနားမှာပြောင်ချင်းနဲ့ထိတ်တိုက်တိုးကြသေးတယ်ကျွန်တော်ဖြစ်မရှောင်းတာမတိမ့်တာမလန့်သွားတာပဲ
အဲ့ဒီပြောင်ကြီးရှေ့တက်တက်ပြေးလာလေတော့ဒုက္ခတော့ဖြစ်ပြီးဆိုပြီးနောက်ဆုံးကြံရမရှာလေတော့ရှီစုမဲစုအားလေးနဲ့လွတ်လွတ်လွတ်ညာကပယံဘေးကိုပြေးကလိုက်တယ်။အံ့ဩစရာတကြီးရဲ့တကယ်ဆိုသူ့ပြေးလမ်းပေါ်ရှောင်းနေတဲ့ကျွန်တော်တို့ကသူ့အန္တရာယ်ကနေဘလို့မှမလွတ်နိုင်ပေဘူး။ဘာလို့လဲဆိုတော့တစ်ဖက်ကတောင်းနေရင်တစ်ဖက်ကကြောက်ကြီးလေ။ဒါပေမဲ့အံ့ဩစရာပဲပဲတကြီးရဲ့ကျွန်တော်တို့ကြောပန်းကိုလေပြင်းတစ်ချက်ဟတ်တယ်လို့ဖြစ်သွားတာလွဲပြီးဘာမှမဖြစ်ကြအောင်။ပြောင်ကြီးကိုလှမ်းကြည့်လိုက်တော့အတော်လှမ်းလှမ်းရှောက်သွားပြီ။ဂျောဆွယ်လေးနဲ့စင်းချသွားတာကိုတွေ့လိုက်ကြတော့တယ်။အဲ့ဒီပြောင်ကြီးကိုကျွန်တော်နဲ့လင်းမြင်လိုက်တော့လုံမင်းစွာစိတ်ဝင်စားသွားမိတယ်။အနောက်ဖြန့်ဆိုရင်အဲ့ဒီပြောင်ကြီးကိုကျွန်တော်တို့နဲ့ထိတ်တိုက်တွေ့ကြမှာဖြစ်ပါတယ်။နောက်တနေ့မနေ့မှကျွန်တော်တို့ကတနက်တွေကိုတစားစီဖြုတ်တိုက်ချုပ်စေးကြောလိုက်တယ်။ကျွန်တော်တို့ဘက်ကအသေးချာကြိုတင်စီမံထားခြင်းဖြစ်ပါတယ်။နေမွတဲ့ချိန်မှာအဲ့ဒီတရက်သုံးပင်စခန်းကိုထွက်ခဲ့ကြတယ်။ကျွန်တော်တို့နှစ်ယောက်နဲ့အတူတကြီးဦးထင်းရွှေလည်းပါတယ်။သူကလမ်းပြလိုက်ခဲ့ခြင်းဖြစ်ပါတယ်။လဟာမငယ်ရွာနဲ့တရက်သုံးပင်စခန်းကအတော်လန့်နေ။နှစ်နာရီခန့်ရှောက်ရတယ်။နေ့နှစ်နာရီခွဲလောက်မှရှောက်သွားတယ်။တကြီးဦးထင်းရွှေကအချိန်စောသေးတယ်။ပြောင်ကြီးကညနေနေဝင်တရုံးမှလာတက်တယ်လို့ပြောတော့တရက်သုံးပင်စခန်းမှာနာနာနေနေနေလိုက်ကြတယ်။တရက်သုံးပင်စခန်းနဲ့အင်းပြက်ကဘာမှဝေးတာမဟုတ်ဘူး15မိနစ်ခန့်ရှောင်းရင်ရှောင်းနိုင်တယ်ဒါကြောင့်တရက်သုံးပင်စခန်းမှာအတန်ကြာကြာနားနေကြပြီးနောက်3နာရီလောက်မှအင်းပြက်ကိုထွက်ခဲ့ကြတယ်အင်းပြက်ကိုရောက်ကြတော့အဲ့ဒီပြောင်ကြီးသွားလာနေကြလမ်းချောင်းကိုကြည့်ကြတယ်အင်းပြက်တဝိုက်မှာစားဖြူပင်တောတာရှိလို့ပြက်ကွင်းရှင်းတယ်အဲ့ဒီစားဖြူပင်တောအတွင်းမှာပြောင်ချီရဟောင်းတွေကိုတွေ့ရတယ်ဒါကြောင့်ဒါချီရအဟောင်းတွေပဲတကြီးရဲ့နေ့စဉ်ဖြတ်တယ်ဆိုတော့ချီယာအသက်ရှိရမှာပေါ့ဒီနေရာကမဖြစ်နိုင်အောင်ထင်တယ်ကျွန်တော်ရွာကမုတ်ဆိုးနဲ့တခေါက်လာဖို့ရယ်ဒီလမ်းကြောင်းကပဲသွားတာဖြစ်တယ်တေးကြပါလေဆရာလေးရဲ့တကြီးဦးထွန်းရွှေကအာမခံပြောနေရကြောင်မယုံတဝက်ယုံတဝက်နဲ့အကွာကွင်းကောင်းတဲ့နေရာမှာတိတ်ဆိတ်စွာထိုင်ဆောင်နေလိုက်ကြတယ်လေးနိုင်ခွဲပြီးပြီမဲ့အဲ့ဒီပြောင်ရောက်မလာသေးလို့လာပါအောင်မလားတကြီးရယ်ကျွန်တော်တို့ဒီလမ်းကြောင်းအတိုင်းလာရဲဆိုတာမဖြစ်နိုင်အောင်ထင်တယ်ကျွန်တော်အာမခံပါရဗျာဒီလမ်းကြောင်းမှာပဲတီးခံဆောက်ပါဆရာလေးရဲ့လာကိုလာမှာပါဒီလိုနဲ့ကျွန်တော်တို့ကဆက်လက်တီးခံဆောင်စားနေလိုက်ကြပြန်တယ်လေးမြလိုင်ကနိုင်တကြီးကြီးဖြစ်နေတယ်လေးနိုင်ခွဲပြီးငါးနိုင်ထိုးပြီးစသဖြင့်ပြောနေစင်းမှာပဲပြောင်ကြီးရောက်လာတယ်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ကျွန်တော်တို့ကငင်းငယ်သွားကြတယ်အင်မတန်လှပါတဲ့ဥချိုကကဝိုင်းဝိုင်းကစိတ်ဆွေရောင်ဖြစ်နေတယ်မပြည့်ရက်ဆရာပင်ဖြစ်နေတယ်ကဆောင်ပေါက်ပြေးလွှားသွားခြင်းမဟုတ်ဘူးခြေလေးချောင်းချပြေးလွှားသွားခြင်းဖြစ်ပါတယ်ကြွားကြွားဝင်းဝင်းရှိလာတယ်ကျွန်တော်ကတနက်မောင်းထိန်ခလုတ်ကိုတင်လိုက်တယ်ဒါပေမဲ့ပြောင်ချင်းကစားဖြူတော်တွင်ချိုးဝင်ပြောက်ကွက်သွားတယ်မပြစ်လိုက်ရတာနားတယ်ဗျာလေးမြလိုင်ကမချေမနဲ့ပြောတယ်အေးဗျာကျွန်တော်လဲပြောင်ချင်းရဲ့ခန်းညားမှုကြည့်ပြီးတော့မှင်တက်နေရနဲ့ပြည့်ရမှောင်မိသွားတယ်ဟုတ်ပါဗျာဆရာလေးကိုပိုင်ပြောတယ်လို့ပဲအားလုံးကသူ့ရဲ့ခံညားမှုမြင်ပြီးမှင်တက်နေမိကြတာ哦။တကြီးဦးထွန်းရွှေကဒီလိုဝင်ပြောလိုက်တာနဲ့တက်ဆက်သေးလင်းမြလိုင်ကဒီကောင်ကြီးရဲ့ဦးချိုကအယက်လှတာပဲဗျာ။ဟုတ်တယ်ဗျ။ထူးထူးခြားခြားဆင်းဆွဲရောင်းဗျာ။အံ့ဩစရာပဲ။ရှာရှာပါပါဦးချိုဗျာ။လင်းမြလိုင်စကားကိုကျွန်တော်ကထောက်ခံပြောလိုက်တယ်။ထိုနေ့ကကျွန်တော်တို့တရက်သုံးပင်စခန်းကိုပြန်ကတညတာဖြစ်တယ်လို့အိတ်ဆက်လိုက်ကြတယ်။အဲ့ဒီပြောင်ကြီးကိုဘလောက်ထိဆွဲလန်းသွားရတယ်လဲဆိုရင်အိမ်မက်တောင်မှတ်လိုက်သေးတယ်။ဒီကနေ့ပြောင်ကြီးရောက်လာတာကစောလာတယ်။ဒီတစ်ချိန်တော့ဖြစ်ကျွန်တော်တို့ကအမီးရပြစ်လိုက်နိုင်တော့တယ်။ဟာဘလို့ဖြစ်တာတော့ကိုလင်းရဲ့အံ့ဩဖွယ်ရပင်ဖြစ်ပါတယ်။ကျွန်တော်တို့နဲ့ပြက်ကွင်းကဘာမှဝေးလာတာမဟုတ်ဘူး။ဂိုက်တရာကြော်ကြော်ပင်ရှိတယ်။လေးမြင်လိုက်လက်ကိုကျွန်တော်စိတ်ချတယ်လို့ကျွန်တော်ကိုကျွန်တော်လည်းစိတ်ချတယ်။ငှက်ကလေးတစ်ကောင်တောင်မှအဲ့ဒီအကွာဝင်းလောက်ဆိုရင်ဦးကောင်းကိုရှစ်ထည့်အောင်ပြစ်နိုင်စွမ်းရှိကြတာပဲ။ဘယ်နှစ်ကြောင်ပြောင်ကြီးလဲပြုံမသွားပါလဲ။ရိမ့်ရိမ်မသွားပါလဲ။ခြေဘူးနှစ်ခုကပြောင်ကြီးရဲ့လက်ပြင်နဲ့နှလုံးသားရှိရာကိုတက်တက်ဝင်သွားတာပဲ။ကျွန်တော်ကလင်းမြလိုင်ကိုကြည့်ပြီးတော့ခေါင်းရမ်းပြလိုက်တယ်။ကိုပိုက်ရင်ထူးတယ်ဗျာ။ကဲအချိန်စောပါသေးတယ်။ဒီကောင်ကြီးနောက်ကိုလိုက်ကြဆိုဗျာ။ကောင်းတယ်။လာတဲ့ချင်းကျွန်တော်ကဦးဆောင်ကပြောင်ကြီးပြေးသွားရနောက်ကိုလိုက်ခဲ့ကြတယ်။မှန်ရလို့ဒါလိုက်နေကြခြင်းဖြစ်ပါတယ်။ဘာလို့လဲဆိုတော့အဲ့ဒီပြောင်ကြီးရဲ့ချီရံကောက်မလိုက်နိုင်ခဲ့ကြလို့ဖြစ်ပါတယ်။ချီရံမကြံခဲ့တာကလည်းအံ့ဘွယ်တစ်ခုပင်ဖြစ်ပါတယ်။
นายว่ากันชอบแค่จ้ามาประกันเจ้านี่สิชุดคู่เดิมว่าไรจ้าเนี่ยจีมาเนี่ยแต่ว่าตะกองใหญ่ป้องตะแดงมาเปียอายุสูงกูด้วยไรจ้าเลยฮะเอ้ยอายุสูงด้วยไรจ้าเนี่ยอันนั้นเต็มตัวเลยเปียงตีตะกองใหญ่อายุสูงเพี้ยนเนี่ยเช่นจ้าไหมถ้าใช่ปูวิโรทุ่งชาลากาอายุจ้าเนี่ยเปียงใหญ่อู่กองเสียอู่จูข้าจันนรุลูมินสวาตั้งแต่ลูเชนี่เนี่ยเส้นสวยยาวอู่จูเพี้ยนเนี่ยเช่นจ้าไหมถ้าเป็นลูพี่ด่ารังกูไปเปียงใหญ่อู่กองกูมาอยู่ไรเองลิมิไลกามีเลยมาเส้นซาจ้ามาไปกูลิเองจันนรุเอริเปียงจูจิวเตยูลาเกเลยจันนรุเนี่ยลิมิไลยังงงงเพี้ยนเขาเข้าใจไปแต่ละแค่จ้ามาแล้วหามึงเอชวาแต่จีอู่ทุ่งสวยกาจันนรุเนี่ยเอาแทงกูเช่าลาเลยแต่จีอู่ทุ่งสวยกาเปียงลาเลยสก้ากาจันนรุอัดด้วยเส้นซาเสียเพี้ยนเราเลยเสียลิโรเปียงจีเปียบีน่าไปเอริเปียงจีมันลาโรอุบิโอชาชีเอตันยานเน่ตันยามาตีนิลามาเตียวที่ลูกพี่ยังตัดจีอู่ทงสวยกับพี่จีลาโลจันนรุด้วยเกเรชูจ่าพี่ยังดีเสียไอริอากาศมาพี่นายไปอยู่ละพี่ยังเล็บพี่เลยมาบอกถ้ามาหมดตัดจีพี่ยังตัวไอริอากาศก็แต่ชาตันยามาเลี้ยจ่าเนี่ยเล็บพี่นายเนี่ยเล็บพี่นายก็ที่ลูกเก้าเช่ชาลาเปียเนี่ยถ้าจังจันนรุก็มีคนตะคุกมีไรเด็กขามาตัวรูด้วยวิตวาจ่าเลยพี่ยังเลยมาเส้นสวยยาวอู่จูชาชาปะปะทุกๆชาชาตะกองเนี่ยมาไปชี้ไหนเนี่ยพี่เอริอัจฉริยะเลยเทพีรอเส้นซาจังเลยพี่สลับพีรอสายเสียกูไปยังทุ่งซานอันเป๋อเอี่ยมยองเงี้ยมีอ่ะสุดเลยสลับเลี้ยวเดินสับไปต่อมาพี่ป่าเองจันนรุจะคู่ลากันเลยตัวก้าบกูจูมาพี่ไปแม่ที่นี่อาทิตย์วันก้าจะเจอตะขามาไม่ชอบคู่เรียนพี่ป่าเองเจนเนี่ยเป็นยาป่าเวนเนี่ยบางส่วนเปล่ายองเลี้ยงชีเรียนพี่โลเอาบางส่วนลาราจ้าตาเราจีจีมามาชีบมาบอโลจันนรุเอรีเนียไม่ยอมพี่แค่จ่าใช่ไหมอาจารย์ตาเรียกขอทุนเนียกูหน่วยดอลูขอเลยเอรีหน่วยร้อมาหน่วยบางส่วนชีเลยเกมมุ่งชงหน่วยเป็นชีเลยซูโบชงหน่วยเป็นชีเลยเงยก้าวหน่วยเป็นชีเลยจามันไหนหน่วยเป็นชีเลยถ้าเปลี่ยนสาวนกูแปมยูหน่วยเป็นชีไหลตีเลยทูชาลาเรหน่วยร้อพี่ป่าเลยหน่วยเป็นมิวหน่วยสูอาลงชีอาจาวทูชาลาแทเอรีหน่วยร้อเตรียมเว้นตัวตัวมันเดียร์ตัวอีเปียกาชุดตัวเปียงยองลาจ่าตุจีพี่ป่าเองเอริโลชุดตัวตัวลีชาวจ่าเปียงยองลาตุมีอากาวันใบจีพ่องกาลาจ่าเองภาษามาเลยมาซาจ่าเราโออันลูตานี่จ่าเองดีโลโออันยามาเอียงป้าซาคลีรีปาลาตัดดาวทูช้าสอดตัวใหญ่เพชรด้วยจ้องยังไม่ติวนอกโซมีเส้นไม่ใช่หลังเหม็นตัวตัวขาชุดตัวตัวจ่าเองจะชูตีทรงตัวจ่าเองทูโต๊ะบัญชีอาเมจัยหลุดผิวซ้ายไหลเตะหลุดเพียวจ่าเองเอริกซานเนปเตปีแต่นุ่นจีจีหวังตาจีก้าจันนนเนลิมิไลกูอาจารย์จ้าอากุญีต้องขันลาโลเอรินเวโรอตุยทีด้ากันมูสูโซอาวานเนชาวลาเกจ่าเจมเพียบไปจันนนเนลิมิไลก้าทีปกูชูมาเดจอนนันนันเสสชาวเคจ่าเองไทยแลนด์เปื่อยแอมเปื่อยจีนูเปื่อยมิวมิวผงผงจงเกบูบีเพียบไปทูซันอันเปื่อยเพียแซมยาเนลีจงเกบามันให้รอถ้าจังตัวรอตัวเองเวลาตานเองทูโดยเอตโพกูอันนี้เจมยาโรเพียจูตีบีพี่เจลูขันแมบีพี่ป่าเองฉันคู่จังลากเรียนเวโรกาบลูตัวมีพี่ไหนหนาวลงมาขันแมไหนอ๋อจันตานเองตัวพี่เลยเมลูเลยพี่ไม่ยากตลอดอีจันจันเลยชีเลยแม่ปองมันยามาอ๋อกูเลยทีโตกาตัวมีเวียพี่ฉันรู้อยากแก้บุเรตัวรีเนลงมาตู้อารมณ์แม่แม่พี่อุบมาเช่นซองพี่เองตัวอีเนี่ยจะเสด็จเดลูแต่ตมาเย่ตะกวนเนี่ยเขาเนี่ยตะลมิวขันซ้ายใหญ่เปล่าเขาเด็กกูไปเองตรีวริยาเราชิบลิสิเปล่าทีโดเรศเอาเหมือนกันเองอ่ะทีทีมามาเตเป็นชีเย่ลูมาตัวอุปโยนเวมิวเนี่ยเป็นเวเนี่ยชงเป็นเวจีตัวเลยเปล่าพาร์ทีทีโดเนี่ยเป็นตะลูพาริติทารองเปล่าเปล่าว่าอ๋อพาร์ทีอ่ะทีเอเยซาดีเลี้ยเพียอัตเตเลจีดูสุรอทีโดเจ้าหมดตีมาบ่งาแต่คนนั้นเสียชีวิตงาลูแมนที่แต่กาซาช่วยมาอามูเนอปาเปียวปียาราเบตุรุงเงี้ยก้าจ้าบูราโรตุรุอภูบอลและทักกาดีหน่วยโดนี่ยามาเอ็มพีจีเร่อีก้างาเสียเหล่าเจเร่ลูเปียวเร่ท่านี่เอรีเนียวฉันเสียเสียที่เดียวชาวบุยอลานี่เร่ตัวเอรีมาในบิโรอเป็นหน่วยไซเดสเวชัวเรียลูริโอคอบิโรโลอาคาบีอเป็นหน่วยไซไคเน
nga phu ru rong twa sai cha ti de de si sia so ro nwe myet te pin si ba win so de lo si bin ni a sai mya de thu cha na ta khu a a ri si sia ji maima ka ywa de ka a lou la lou de tu ri si ma aim myang ni taung we tat de ne balu bya aim myang ni ya ba lou pho le a da ro nga le ma ti o di chang ni pyo pya de nga ba ne a phu le ma ti u kwa tha ba le sat pyo ma o တို့ပြောရရင်ပတ်ဝန်းကျင်ရွာတိမ်ရွာငယ်လေးတွေကလူတွေနဲ့ဆင်းဆက်မပြတ်ဆိုင်လိုက်တာအေက90ကွင်းကြီးဟာတစ်ပင်တွေနဲ့စိမ့်စိမ့်ဆူဆူတောအုပ်ကလေးဖြစ်လာတာပေါ့အဲ့ဒီနေရာစပြီးသဘာဝအလျောက်မျိုးပွားမှုတွေဖြစ်ပြီးအခုလိုတောကြီးဖြစ်လာတာတဲ့လေအဲ့ဒီလိုစိမ့်စိမ့်ဆူဆူတောကြီးဖြစ်လာတယ်လို့မတို့ရွာနဲ့ပတ်ဝန်းကျင်ရွာကလေးတွေမှာအိမ်မြောင်းဆိုလို့တကောင်တမိအောင်မရှိတော့ဘူးတဲ့အဲ့ဒီစေးစရာကြီးမိမကအတော်ထူးဆန်းတာပဲတချို့ကပြောကြတယ်အိမ်မြောင်နေကိုစေးပေါ်တာတဲ့တချို့ကအဲ့ဒီမိန်းမကြီးကစားတာတဲ့ဒီလိုပြောပြီးတော့စောအာဝကကရင်ချင်းသွားလို့ကပုံစအတွင်းမှာကုန်းတရားကိုယူပြီးတော့ပစက်တွင်းကိုထည့်လိုက်တယ်အဲ့ဒီစေးစရာကြီးကိုဖတ်တင်မိလိုက်သေးလားမြင်ရောမြင်ဘူးလိုက်လားဘယ်မီလိမ့်မတုံးကငါပါနဲ့ဖိုးတော့သူတို့ငငယ်လေးကပဲအဲ့ဒီစေးစရာလင်မယားကြားကြိုက်လို့တေးသွားတာတဲ့အဲ့ဒီနောက်အဲ့ဒီတော့ဘယ်သူမှအတော်လာမလုပ်ကြတော့ကြောက်ကြောက်တာရဲ့အသေးဆုံးနဲ့တည်သွားတဲ့စေးစရာလင်မယားကိုကြောက်တာလည်းပါမှာပေါ့ကွာလူကြီးတွေကအဲ့ဒီစေးစရာကြီးအသေးပေးသူ့တော်ကိုတန်ရုံးစင်ဖြစ်လို့ဒီတော်ဆောင်နဲ့ကြီးဖြစ်သွားတာလို့ပြောကြတာပဲတဲ့ငါသိတာတော့အဲ့ဒါလောက်ပဲကျေးဇူးတင်ပါတယ်ဖားထီးရဲ့လင်မြလိုင်ကဒီလိုပြောလိုက်ပြီးရှေးတူယူကိုဆက်လျှောက်သွားလိုက်တယ်စောအာဝါပြောပြတာကဗဇက်ရာဇဝင်ပင်ဖြစ်လိမ့်မှာဖြစ်ပါတယ်ဘလို့ပင်ဖြစ်မစေစိတ်ဝင်စားဖို့ကောင်းတယ်ရှကုအဲ့ဒီတော်အတွင်ဝင်သွားသူမှန်သမျှယောဂါဆန်းကိုရှလာကရူးတွတ်သွားကြတယ်။အော့အင်ရင်အိမ်မြောင်ပေါက်စနာတွေပါလာတက်တာအကြောင်းပြုပြီးတောဆောင်နဲ့ပြူစားတာလို့ယုံကြည်ဆွဲမှတ်နေကြတယ်။ဘာလို့ဒီလိုဖြစ်ရပါလဲ။ကျွန်တော်တို့အဲ့ဒီຫນွေတော်အတွင်ဝင်လာခဲ့တာကနေမွန်းတဲလူပင်ဖြစ်ပါတယ်။ထူးခြားမှုဆိုလို့ຫນွေပင်တစ်ပင်တိုင်းမှာအိမ်မြောင်ကြီးငယ်တွေတွေ့ရခြင်းပင်ဖြစ်ပါတယ်။တောတောင်များအတွင်အိမ်မြောင်တွေတွေ့ရခြင်းကအောပွဲမဟုတ်ပေမဲ့ဒီလောက်များများတွေ့ရခြင်းကထူးဆန်းတယ်လို့ပြောလို့ရှာတယ်။ဒါကြောင့်ဖာတီစောအာဝါပြောတဲ့ဗဇက်ရာဇဝင်ကအမှန်လို့ယူဆရမလို့ဖြစ်နေတယ်။ပြီးတော့ကြားစိုးရဲ့အန်ဒီရီကိုလည်းတွေးလိုက်မိပြန်လို့ကိုလင်းရဲ့ဒီတော်တွေမှာဒီလောက်များများအိမ်မြောင်တွေတွေ့ရတော့စောအာဝါရဲ့ကြားဦးနားဝဗဇက်ရာဇဝင်မှာစေးစရာလင်မယားကိုကြားကြိုက်တတ်တာမှန်ရဲ့ဒီတော်မှာကြားရှိနိုင်နေပြန်တတိထားနော်ဟုတ်တယ်ကိုပါရဲ့ကျွန်တော်တို့တွေစကားတပြောပြောနဲ့ရှောက်လာတော့တစားတစားတောနဲ့တွင်ရှောက်လာလေအိမ်မြောင်ကောင်တွေပူပြီးတော့မြများတွေ့လာလေဖြစ်တာကြောင့်စဉ်းစားမရဖြစ်တော်တယ်ဒီတောပိုင်စေးစရာကြီးရဲ့မိမကြီးဝင်းမြူထားတဲ့အိမ်မြောင်တွေမျိုးပွားလာခြင်းဖြစ်နိုင်မယ်ဒီလိုရှောက်ခင်းကြရင်ပြီးနေရာပတ်လေကွက်လက်ကြီးအလယ်မှာခြားတောင်မို့တတံမြေလေးမမှုတပြင်ကိုတွေ့လိုက်တယ်အနားကိုတိုးကပ်ကြည့်လိုက်တော့လွန်စွာမှကြီးမားတဲ့တလုံးတိုင်များယိုရင်းပြက်စီကခြားရီစားထားလို့ခြားတောင်မှုတပွဲစုပုံနေခြင်းဖြစ်ပါတယ်အဲ့ဒီမြင်ကွင်းကိုပြောရရင်ဖြင့်စေးစရာလင်မယားနေထိုင်ခဲ့တဲ့အိမ်ကြီးပြိုကျပြက်စီခြားစားထားခြင်းပင်ဖြစ်နိုင်မယ်ကျွန်တော်တို့ဟာအဲ့ဒီအိမ်ပြက်ခြားပုံကြီးကိုလက်ပတ်ကြည့်နေကြတယ်ဒီလိုကြည့်နေကြစဲမှာပင်ခြေပေါင်လေးတစ်ကောင်ရဲ့အတန်တက်တဲ့ကြောင့်မျက်မှောင်ကောက်ကနားဆွနေလိုက်ကြတယ်ကျွန်တော်တို့အနားတစ်ဝိုက်မှာကက်အော်နေတန်ဖြစ်ပေမဲ့အကောင်ကိုမမြင်ရဘူး။ကိုလင်ဒီနားတစ်ဝိုက်ကအတန်းပြခြေပေါက်လေးအန်ဒီရဖြစ်နေလို့អော်တဲ့အတန်းပြကျွန်တော်ကပြောလိုက်တော့လင်းမြင်လိုက်ကကျွန်တော်လေးကြားတယ်ဒီနားရင်ပြဆိုကနားဆွင်ရင်ဟာဟုတ်ပြီ။ဟိုဘက်တစ်ပုံပြီးရလာတဲ့အတန်းပဲဗျ။သူနဲ့စောအောင်ဝကတစ်သားကြံအမြောင်များရှိနေသေးတယ်။ချတောင်ဖို့ခမမောက်ရှိရာကိုပြေးသွားကြတယ်။ဟာသူတို့နောက်ပြေးလွှားသွားစဉ်ဦးတီပြေရအရှောက်မှာရှည်ဆုံးမှာဖြစ်နေတဲ့စောအောင်ဝကမမျော်လင့်ပဲမြေကျုံကျသွားတယ်။ခြားတောင်မှုတဝက်သစ်ဆွေးပုံတဝက်ဖြစ်တဲ့နေရာမှာမြေကျုံကျသွားခြင်းဖြစ်ပါတယ်။ကျွန်တော်နဲ့လင်းမြင့်လိုင်ကစောအောင်ဝကျုံကျသွားတဲ့နေရာကိုသတိကြီးစွာဖြင့်ရှောင်းလန်းကကြည့်လိုက်တယ်။ဟာ?မြေကျွင်းအတွင်းကိုငုံကြည့်လိုက်တယ်။ကျွန်တော်နဲ့လင်းမြင့်လိုင်ကလုံမင်းစွာထိတ်လန့်သွားပြီးစိတ်သိမ်းမွေးခြင်းများပင်ထထသွားတယ်။မြင်လိုက်ရတဲ့မြင်ကွင်းကထူးဆန်းလာပါတယ်။မြေရင်းကိုကြုံကြသွားတဲ့စောအာဝကပလက်အနေထားဖြစ်နေတယ်။
သူနှစ်ပေးမှာခြေပေါက်တစ်ကောင်းကတစောင်းလေးလျက်လှုပ်လေလှုပ်လေရက်ကန်ကန်ဖြစ်နေရှာတယ်။အဲ့ဒီမြင်ကွင်းဟာအံ့ဩဖွယ်မဟုတ်ပေမဲ့စောအာဝါနဲ့ခြေပေါက်ငယ်တို့ရဲ့ခန္ဓာကိုယ်အနှံ့မှာလွန်စွာမျှများပြားလာတဲ့အိမ်မြောင်ကြီးငယ်တွေကလှုပ်လှုပ်ရွရွတွဲကပ်သွားသွားနေခြင်းဖြစ်တာကိုအံ့ဩဖွယ်တွေ့မြင်လိုက်ရတယ်။အိမ်မြောင်တွေကကြိုက်ချင်းဖဲ့ချင်းမရှိပေမဲ့အလွန်များတဲ့အိမ်မြောင်ပေါက်စနတွေကစောအာဝါနဲ့ခြေငယ်လေးတို့ရဲ့ပါစပ်ပေါင်းနှခေါင်းပေါင်းနရွက်ပေါင်းများအတွင်းကိုတိုးဝဲဝင်နေကြတယ်။တကောင်တလီမဟုတ်ပေါင်းအများကြီးဖြစ်တာကြောင့်အခံရခက်လိမ့်မယ်။ကျွန်တော်နဲ့လင်းမြလိုင်ကဘာလို့ရမလဲမသိဘူး။စောအာဝါကြုံကြတော့တဲ့ဂလိုင်ကလုံစွားမှကြီးမာတယ်။အချင်း15ပင်လောက်ရှိမဲ့ဂလိုင်ချင်းကြီးဖြစ်နေတယ်။အဲ့ဒီချင်းကြီးထဲမှာရှေ့ရှေ့သမျှအိမ်မြောင်တွေကစောအာဝါနဲ့ခြေပေါင်းငယ်တို့ရဲ့ခန္ဓာကိုယ်ကိုစုပြုံတွဲကပ်လာခြင်းဖြစ်ပါတယ်။စောအာဝါကအပေါ်မှာကျလာတဲ့အရှင်ဖြစ်ခါမြတ်သွားကအတော်နဲ့ပြန်မထနိုင်ဖြစ်နေရကြောင့်သူ့ရဲ့နားပေါက်ပါးစပ်ပေါက်နှာခေါင်းပေါက်တွင်းကိုအိမ်မြောင်ငယ်တွေစုပြုံတိုးဝေ့ခြင်းကိုခံနေရတယ်။အသေးရစရာပင်ဖြစ်ပါတယ်။ကိုလင်ဘလို့လုပ်မတော့ကျွန်တော်တို့ဆင်းလို့လေဖြစ်မှာမဟုတ်ဘူး။အေးဗျာ။စောအာဝါကလည်းစွဲထူမဲ့သူမရှိတော့မထနိုင်အောင်။ဒီလိုကြီးတာဆိုရင်သူ့ဝမ်းပိုက်တဲ့အိမ်မြောင်ကောင်းနဲ့အတော်များများဝင်သွားရင်ဖြစ်အသက်ပါစုရင်ရတယ်။ဟုတ်ပြီကိုလင်နေအောင်။ကျွန်တော်အထူးနေရာလေးမှာပြေးထွက်ကຫນွေတစ်ချောင်းပြေးခုတ်ပြီးကြပြကတိကျင်းတွင်းရှိတဲ့စောအာဝါထံကိုပြစ်ချလိုက်တယ်။ကျွန်တော်ပြစ်ချလိုက်တဲ့ຫນွေကိုအားပြုတ်ပြီးစောအာဝါကလင်းနေရာမှာမျက်လုံးမျက်စံပြူဖြစ်ကြိုးစားထလာတယ်။တော်ပါသေးရဲ့ဒါတော့မှသူ့နှာခေါင်းပေါက်နဲ့ပါးစပ်တွင်းမှာအိမ်မြောင်ပေါက်စနလေးတွေကဝမ်းပိုက်အတွင်းကိုတော်တော်များများဝင်ရောက်နေကြပြီဖြစ်နေမယ်။အပေါ်ကိုကျွန်တော်နဲ့လင်းမြလိုင်ခက်ခက်ခက်ခဲဆွဲတင်ရတယ်။ဒါတော့မှလင်းမြလိုင်တယောက်တပုံဆွေးများချမှာကျုံဝင်သွားသေးတယ်။ကြီးပေါင်ငယ်ကိုဖြစ်ကျွန်တော်တို့မကယ်နိုင်ပါဘူး။အဲ့ဒီတတဝကောင်ကန်ဆိုးရှာပြီးတော့တယ်။စောအာဝါအပေါ်ကိုရှောင်းလာတော့အတော်ကလေးထိတ်လန့်နေရှာတယ်။သူ့ဝမ်းပိုက်အတွင်းမှာအိမ်မြောင်ကောင်လေးများကြောင့်နေမထိထိုင်မသာဖြစ်နေတယ်။စောအာဝါလက်ထိုးအပ်လိုက်လေ။ကျွန်တော်ကသတိပေးလိုက်ပေမဲ့သူကနေကြောင်နေဆဲဖြစ်တာကြောင့်သူ့ကိုမှောက်လျက်ပခုံးထက်ထန်းကခုံပေးလိုက်တော့သူ့ပါးစပ်တွင်းမှာအိမ်မြောင်ပေါက်စနလေးတွေအတော်များများထွက်ကြလာတယ်။နှာခေါင်းပေါက်တွင်မှအိမ်မြောင်အရွယ်ကြီးကြီးလေးတစ်ကောင်နဲ့နားပေါက်တွင်မှအိမ်မြောင်ပေါက်စနကလေးကိုခက်ခက်ခဲခဲထုတ်ယူပေးစမှာပင်ကျွန်တော်ကချက်သိမ်းမွေးညင်မင်ထကတုံလုံးမိတယ်။အော့အန်လူမတက်ရင်နှင်းပြုတ်တက်လာတယ်။စောအာဝါတရားမတိကောင်းမပြောက်ကောင်းကန်တီပီလို့ပေါ့။အချိန်မီဝမ်းပိုက်အတွင်မှအိမ်မြောင်ငယ်တွေပြန်ထုတ်နိုင်လို့တော်သေးတယ်။တန်တွင်းကြီးရွာသားတို့အဲ့ဒီຫນွေတော်အတွင်မှပြန်ရောက်လာတဲ့အခါမှာသွေးပြက်ကရိုးတော့သွားကြတာကအဲ့ဒီအိမ်မြောင်ငယ်များကြောင့်ဖြစ်နိုင်တယ်။စောအာဝါလိုအဲ့ဒီကျင်းထဲကိုကြခဲ့ပြီးလက်ရမှာပြန်မထနိုင်စဉ်ကာလမှာအိမ်မြောင်ငယ်ကလေးတွေရဲ့ဒုက္ခပေးခြင်းကိုခံရခြင်းဖြစ်ပြီးထိတ်လန့်သွားရမှာသွေးပြက်သွားကြခြင်းဖြစ်ပါတယ်။အဲ့ဒီအိမ်မြောင်ငယ်လေးတွေကစီးဆရာကြီးရဲ့မိမမွေးမြူထားတဲ့အိမ်မြောင်များမှာပွားလာကြခြင်းဖြစ်ပါတယ်။ဒါဟုတောဆောင်နဲ့ကြီးဖြစ်သွားတဲ့စီးဆရာကြီးကပြူစားတယ်လို့ယုံကြည်သတ်မှတ်ခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်နဲ့လင်းမြလိုင်းကလောင်စာစီများကိုပြန်ယူကအဲ့ဒီထောင်ပေါင်းများစွာသောအိမ်မြောင်များရှိရာချင်းကြီးအတွင်းကိုလောင်ချမိရှို့တောက်တင်လိုက်ကြပြီးတဲ့နောက်အဲ့ဒီຫນွေတော်အတွင်းရှိတန်မိုးရှိຫນွေတစ်ပင်တို့အနီးတဝရှိရွာသိမ်းရွာငယ်များမှလူများတို့အသုံးပြုခွင့်ရသွားကြပါတော့ရှင်ပရိသတ်များရှင်နောက်ရက်ဒီမှာလည်းကျွန်တော်ရဲ့ channel ကနေဇလံကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်